มิรันตารตันชินอวิญญาณอีนามัตโตญาณเนอามิจาตคินติตนุนิชิบาสิฉลาสวาโดญีโกมนุมาปองโดจุลัยละ 23 ကိုယ်တော်သည်အခြားသောပုံဥပမာဖြင့်သူတို့အားမိတ္တုံမူသည်မှာကောင်းငင်နိုင်ငံတော်အားမိမိ၏လယ်၌ကောင်းသောမျိုးစစ်ကိုကျဲသောသူနှင့်ခိုင်းနိုင်၌သို့တော်လူတို့အိပ်ပျော်နေခြင်းတွင်သူ၏ရန်သူသည်လာ၍တောမျိုးစစ်များကိုဂျုံစဘာလယ်၌ကျဲ၍ထွက်သွားလေ အပင်များပေါက်လာပြီးအနှံထွက်သည့်အချိန်တွင်ပေါင်းမင်များသည်လည်ပေါ်ထွက်လာလေထိုအခါအရှိကံတို့သည်လဲပိုင်ရှင်ထံလာ၍သခင်ကောင်းသောမျိုးစစ်ကိုသခင်လဲ၌ကျဲခဲ့သည်မဟုတ်ပါလောသို့ဖြစ်လျှင်ပေါင်းမင်တို့သည်မိသို့ရောက်လာသည်ဟုမေးကြ၏လဲပိုင်ရှင်ကရန်သူသည်အီအမှုကိုပြုတ်ခဲ့ပြီဟုသူတို့အားဆို၏ အရှိကံတို့ကလည်းဤသို့ဆိုရင်ကျွန်ုပ်တို့သွား၍၎င်းတို့ကိုစုသိမ်းရန်သခင်လိုရှိပါသလောမေးမြန်းကြ၏သို့သောလဲပန်းရှင်ကငါအလိုမရှိပေါင်းမင်တို့ကိုစုသိမ်းရာတွင်သင်တို့သည်၎င်းတို့နှင့်အတူဂျုံစဘာတို့ကိုလည်းနှုတ်မိမိစိုးရင်ရ၏ဂျုံစဘာရိတ်တိကာလတိုင်အောင်နှမျိုးစလုံးကြီးထွားပါစေ ยีเต็งเจนัยปองเมนโตကိုဥစွာနှုတ်၍မိရှို့ရန်စီးထားကြလောဂျုံစဘာကိုမူငါဤကြည်แท้မှာလှောင်ထားကြလောဟုယိတ်သိမ်းသောသူတို့အားငါမှားထားမည်ဟုမိတ္တုံ၏ဤဒီကာယေရှုသခင်မွန်မြတ်သောဧဝံဂေလိတရားတော်ဖြစ်သည်ချက်လာစွာသောညီကိုမောင်မပေါင်းလောကဖြစ်စဉ်လေးတစ်ခုသခင်ယေရှုက မိမောင်းထိုးပြတွေ့ရပုံဥပမာလေးနဲ့ပေါ့လေလေသမားဆိုတဲ့လေသမားတွေဟာမိမိတို့လေယာဉ်ကိုထွန်ရက်ပြီးမှညက်ညက်ကြေပြီးတော့နော်အာလုံးမျက်ပင်ပေါင်းပြီးနေအာလုံးကိုထဲနဲ့ထိုးထွန်နဲ့ခုတ်တဘင်းမကိုပေါက်လို့မရအောင်နော်မြေ ရေပြင်းကြီးလို့ညီးနေအောင်တာတော်တော်တည်တည်တမန်တာတော်တော်လေးဒီမြေကိုပြင်ထားပါပင်မှမရှိဘူးအဲ့ဒီမြေပြင်ပေါ်မှာမှသူကစိတ်ကြိုက်ကောင်းသောမျိုးစစ်ပေါ်ဆံပဲဖြစ်ဖြစ်တီမွေပဲဖြစ်ဖြစ်နော်အဲ့မထားပဲဖြစ်ဖြစ်သူကြိုက်တဲ့မျိုးစစ်ကောင်းစားရှယ်ပေါ့လေကျွရွေးပြီးတော့ဝယ်ထားပြီး မျိုးစစ်ကောင်းကျဲမျိုးစစ်ဘာဖြစ်ဆိုတော့သူကဆံကောင်းစားခြင်းတော့ကျဲထားပြီးတဲ့နောက်နော်အပင်လေးပေါက်လာအပင်ကြားလိုက်ခါသူကနဲ့သူပေါက်ပေါက်ပေါက်လာတယ်အပင်လေးနည်းနည်းလေးတဒေါင်တမိုက်လောက်ရှည်လာတဲ့ခါကျတော့ တေးစင်းငါးတွေပေါ့သူရဲ့အလုသမားတွေသွားပြီးလက်ခွင်းတွေကိုကြည့်တယ်ငကိုင်းထောက်ရင်းနဲ့ဖြစ်မှာပေါ့နော်သွားကြည့်ကြည့်တဲ့ခါကျတော့လေထဲမှာပေါင်းပင်တွေမြက်ပင်တချို့တွေ့တယ်အားလုံးတော့မဟုတ်ပါတချို့တွေ့တယ်ဒါနဲ့ပြန်ပြတဲ့နောက်လေပိုင်ရှင်ကိုမေးတယ်ဦးလေးဦးလေးကျဲတော့ဟာတော့ တကယ်မျိုးကောင်းမျိုးသန့်ကျဲတာမဟုတ်လားဟုတ်တာပေါ့ငါလဲကောင်းလေးပြင်ထားတာမြက်တဲ့ဘင်းမှာပေါက်နေအောင်ငါထွန်ရက်ထားညက်ညက်ကျင်းနေလား
哎，你宝马那边俺谁接？那表那个接他了哇不？表看那个老差别的，哎，表看那个高中毕业的表那边的这边是一个晒他，他完了弄。哎，他手把皮路的那天嘛，面皮的爆了，包面的爆了，在他妈的对比，在都皮的八将来说。不要干事的，喏，不要干事，都要发表来说了。老百姓个人都得一步步避开皮，都对了皮，得该说哈，人都个拉漏他了，人都个别钱嘛拉漏他来说，还表来钱嘛漏他。太白太少呢，来的伢路的内路，人都个来那个桥那里。那烤肉米的嘛，对，哎，先别说哎们来说，对唱的呢，说这路边羊都啊，来穿的哎点穿嘛，路子马的哎点穿嘛，面饼的拉拉皮的，面食食的晒，饼的晒，二老百姓嘛，二老百姓都得打，这个人。对下我表了羊都拉漏的。他说了先下午的第面饼的来漏来漏不来也没了来比如也不来也没了。啊没漏呢没漏呢。啊诸如先当把戏。好的哩。面饼的来漏比如来来做生活年的年呢。的这边的的十八边的把年米提供嘛，没得钱那边的提供嘛，先不是嘟嘟，心里家里乖边里家里乖边里乖边某个弟弟的弟路呀，谁写清楚二表了？拆迁都变成没丢呢，拆迁都变成丢了些发达的不？哎，拆迁都便宜的，高里吧，叫您大大批的，现都都现当嘛的是，啊，你用办哈，加了路线都要你用，不轮轮的到了，就用办轮轮的到到了，哎嘛，都能睡那哈了，快加路亚，卷那暖的快加路亚，亏那涨那的快加路亚。鸡娃鸡卵叫了吧？每个啥都快下来，都开始开。八杠里来了，我们的那深度里的去了，都收杠。鸡卵不是鸡卵路线，都安那都都要呢，都要呢，都要呢出来了嘛。别阿个这样都来吃呢，这样都晒他的边嘞，别都个阿如晒他的边嘞，鸡卵这一次我见到送钱包了。这点我请要来看叫嘛露面还有嘛这边的这边嘛被亏亏了了这边嘛亏这边也不来这边的亏了他面边的时候面边破的我拆来十八边十八边破的拆来十八边的拆来那边的面边的叫我没修不来所以的暴力的事他的罗嘎机也撇身的包的包包子不老先啊，哪里来啊？全都是表他军骗的。这路边，我干嘛？你来看家了？全都是那边的江北股基金啊骗。他说呢，刚说了，没人信，都都信他的。第二讲，过先过十岁前说了，比不了说了阿拉伯。过啊，说的啦，过啊。对，那所谓啊，病了，不要病了，是吧？姑姑，他家路线都啊，养娃标着的，是等着啊，养娃，那时候拉标来路，标哪路线的，阿拉别的呢？啊，过年过变三岁，别的呢？俺这才慢慢的，不要也打的没皮，不话过现当的啦，都没有那时候别个认你的，你他妈是的啦。姑姑，你连三岁嘛大的，全段路一定来开家了。姑养娃嘛，表母嘞，陪阿爸的养大们训练嘛。大家说学呀嘞，都别个说学呀没，
ကိုရှင်ကိုအမြဲတမ်းဆွတ်ဆွေးဖို့အရေးကြီးတယ်ဆိုတာကိုဒီကျမ်းစာကနေပြတော့နောက်ပြောတာနော်သခင်ရှင်ဒီနေ့ဟောတယ်နော်ကောင်းငင်ဘုံအကြောင်းမဟုတ်ကောင်းငင်နိုင်ငံတော်အကြောင်းနော်ကောင်းငင်ဘုံအကြောင်းမဟုတ်မြေကြီးပေါ်တွင်တည်ထောင်ထားတဲ့ဘုရားရဲ့နိုင်ငံတော်အကြောင်းမြေကြီးပေါ်မှာရှင်တန်တဲ့ဘုရားရဲ့နိုင်ငံတော်ဆိုတော့လေ ญาณุภิกก้าวหน้าတော့ပြောလို့မရဘူးအသင်းတော်ကိုလည်းယဉ်ညွန်းတာလည်းပါတာပေါ့အသင်းတော်ဟာအားနေသောသူများနဲ့တိဆောက်ထားတဲ့အတွက်ကြောင့်အားနေကျတော့ရှိမှာစဘာပင်နဲ့ပေါင်းပင်တွဲရှင်ပေါက်လာတကယ်တို့လူကောင်းတဲ့လူဆိုရှင်တွဲပြီးတဲ့နော်နေကြရပါပဲအံ့ဩစရာတော့မဟုတ်ပါအသင်းတော်ထဲမှာ ဆင်ဂျွန်ပေါ်တူမာသာထရေဆာစသည်ကဲ့သို့သောယဟန္တာတွေရှိတယ်လူယဟန္တာများရှိပါမယ်ရှိအကျင့်ပြည့်တဲ့ခေါင်းဆောင်များလည်းရှိနေတာပဲလူတွေကိုအကျင့်ပြည့်တဲ့ခေါင်းဆောင်တွေလည်းရှိနေတာလူတွေနဲ့တိဆောက်ထားတဲ့အသင်းတော်မှာ perfect ပြည့်စုံတဲ့လူမပြောနိုင်အဲ့ဒါအတွက်ကြောင့်လဲကျွန်တော်တို့က ယုံကြည်ခြင်းမယဉ်ရင်ပေါ်အတွက်ရေးကြည့်တယ်ကျွန်တော်တို့ရှစ်ခိုးတာဖရာလူကိုခိုးတာမဟုတ်လမ်းပြတဲ့လူတွေခြော်သွားရင်သူကနေသူခံကျွန်တော်တို့ပိုင်းကဖရာကိုတစိုက်မှမှယုံကြည်ခြင်းမပြတ်ဖို့ရေးကြည့်တယ်သခင်ခရစ်တော်ကြိုတင်မြင်ပြီးသားဖြစ်တယ်စိတ်ရှိရင်စိတ်မပြတ်ဖို့အတွက်ဒီဥပမာကိုပေးခြင်းဖြစ်တယ်စိတ်ရှိရှိထားပါပေါင်းမင်းတို့လည်းပဲ သမနုနဲ့အောင်ရိတ်ချိန်တန်တဲ့တိထားအဲ့လိုထားမကောင်းတဲ့သူလည်းကဘာကုံတိတန်ရှိမှာအောင်မကောင်းတဲ့ကုံတိအပကွာသူမရဘူးရှိနေအောင်မှာကဘာကုံတိကတဲ့အောင်လည်းစိတ်တမကောင်းတဲ့သူအကျင့်မကောင်းတဲ့သူကကဘာကုံတိတန်အောင်ရှိနေအောင်မှာဖျားခွင့်ပြုခြင်းနဲ့ပေါ့လေဟိုချိန်ကြမှာရိတ်တဲ့ချိန်ကြတာကိုယ်ပိုင်ကိုဖျားရဲ့ဖျားရဲ့စီရင်ရမယ်ပိုင်ဒါကြောင့်ကျွန်တော်တို့စိတ်တွေ ရှေအောင်ဆွဲဆန့်ထားရမယ်ဒါကလေးဝန်းနေစရာကောင်းတာကစိတ်ကိုရှေအောင်ဆွဲဆန့်ထားရင်ဆန့်ထားရင်လည်းပြသွားတာလည်းရှိတယ်။မပြမခံပါနဲ့လို့နော်။မြေပေါ်ရှေ့ဖျားသခင်နိုင်ငံတော်ဒီအစိုးနဲ့ကောင်ပေါင်းလျက်ရှေ့နေပြီဖြစ်ပါလူသားများထက်ဖျားကပိုးပြီးတော့စိတ်ရှည်တဲ့ဒါတေချာတယ်။လူသားများထက်ဒါကြောင့်လူတွေကပြောတယ်။တို့ကတခုခု ဆိုးသွုံးတဲ့လူတွေအောင်းနိုင်တယ်အောင်မြင်မှုတွေတွေ့တဲ့ခါကျငါသာဖျားဖြစ်ရင်ကွာဒီကောင်လေးအလုံးငါတပ်ပလိုက်အဲ့ဒါလိုလူတွေကလူတွေပေါ်ကျွန်တော်တို့လုံးဒီခါကျအဲ့လိုဖြစ်တယ်တလောက်တုံးမှာဆိုးတဲ့လူတွေကတပ်ပလိုက်ပါလားအမြဲကြီးဘဝနဲ့ဖြောက်ပလိုက်ပါလားငါသာဖျားဖြစ်ရင်ငါသာဖျားဖြစ်ရင်အဲ့ဒါလို့ညီးပြတော့တော့အဲ့လိုလှုပ်ချင်တာလေဒါလူရဲ့စိတ်ကမရှိဘူးပေါ့
ပေါ်မှာရှိတယ်ဒါကြောင့်ဘုရားသခင်ရဲ့စိတ်ရှိခြင်းကြောင့်ကျွန်တော်တို့ရဲ့လွတ်မြောက်ခြင်းဟာအများကြီးခွင့်လွတ်မြောက်နိုင်တဲ့ခွင့်အများကြီးရှိတယ်ဘုရားသခင်ကစိတ်မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့လည်းပဲဘယ်ဝီစီကိုရောက်သွားပြီလဲမသိဘူးဘုရားစိတ်ရှိသွားပြီဘယ်လိုများပြောင်းလဲမလဲဆိုတော့စောင့်နေတာဒါပြောက်တော့တာဒါကြောင့်ကျွန်တော်တို့တွေဘုရားစိတ်ရှိတာကိုအခွင့်အရေးနဲ့မယူပဲနဲ
ပြောင်းလဲဖို့ကောင်းရပြီဥတီပြောင်းနိုင်အောင်ကြိုးစားပါလို့အားလုံးတိုက်တွန်းချင်ပါတယ်